ကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်ကျွန်တော်နောက်ဆုံးအနေနဲ့ဒီ project ဖြစ်စတာလေးတစ်ခုလုပ်ချင်ပါတယ်အဲ့ဒါကျွန်တော်တို့ဒီနေ့ရောမဟုတ်ဘူးပေါ့နော်ရချက်ဆောင်မှုကျွန်တော်တို့ဝိုင်းရုပ်ခေါ်တဲ့ပညာရည်လေးကိုကျွန်တော်အကြံဉာဏ်လေးနည်းနည်းလေးချိန်ခံလေးကျွန်တော်တင်ဆက်ပေးချင်တာပေါ့နော်ကျွန်တော်တို့အမိုင်အမီမိုင်းဆိုတဲ့ပညာရည်လေးကိုကျွန်တော်တင်ဆက်ပေးချင်တာပါမိုင်းဆ